မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့ Fruit Sense ဆိုတဲ့2023ခုနှစ်ကထွက်ရှိထားခဲ့တဲ့ဆက်ကားတကားကိုတင်ဆက်ပေးသွားလိုပါ ರಿ ဆက်ကားကတော့ညီအမနှစ်ယောက်အုပ်ချုပ်တဲ့နိုင်ငံတော် Erandila မှာစတင်ပါ ರಿ တယောက်ကတော့မင်းသမီး Elsa ဖြစ်ပြီးနောက်တယောက်ကတော့မင်းသမီး Anna ပဲဖြစ်ပါ ರಿ မင်းသမီး Elsa မွေးတဲ့အခါမှာတော့သူမစီမှာတမှုထူးခြားတဲ့စွမ်းရည်တွေပါလာခဲ့ပါ ರಿ သူမထိလိုက်တဲ့အာရယာတိုင်းဟာရေခဲအဖြစ်ပြောင်းလဲသွားနိုင်ပါ ರಿ ဒီအထူးစွမ်းရည်ကြောင့်သူမတို့ညီအမကလည်းအလွန်ကိုပျော်နေကြပါ ರಿတနေ့မှာဆိုတော့မင်းသမီးအေဆာကကစားနေနဲ့ရှော်လဲတွားခဲ့ပြီးသူမရဲ့စွမ်းရည်ဝေကအာနာလေးစီကိုပြောင်းရွှေ့ရောက်ရှိတွားခဲ့ပါရီသူမကလည်းနာကျင်နေပြီးတော့မိဘတွေရောက်လာတဲ့အခါမှာအာနာကိုသရိုးရီစီခေါ်တွားပေးခဲ့ပါရီသရိုးခေါင်းဆောင်ကအာနာကိုကုတပေးခဲ့ရုံတမကသူမရဲ့မဉဏ်တွေကိုပါဖျက်ပြစ်လိုက်ပါရီသူကအေဆာရဲ့အထူးစွမ်းရည်ဝေကိုပြန်လဲဆင့်ခေါ်ပေးခဲ့ပါရီအာနာလေးနိုးလာတဲ့အခါမှာတော့အေဆာစီမှာအထူးစွမ်းရည်ဝေရှိနေတယ်ဆိုတာကိုသူမသိတော့မှမဟုတ်ပါဘူးအနာကိုခေါင်းဆောင်ကသူမရဲ့စွမ်းအားတွေကိုထိန်းချုပ်ဖို့ပြောပါရီခေါင်းဆောင်ကမင်းရဲ့စွမ်းအားတွေကိုအလွယ်ကူထိန်းချုပ်နိုင်ပါလိမ့်မယ်မင်းကိုစွမ်းအားတွေထိန်းချုပ်ခွင့်မပြုတဲ့အရာတစ်ခုရှိနေမယ်ဆိုရင်လေဒါကမင်းကိုယ်တိုင်ရဲ့ကြောက်စိတ်ပဲဖြစ်လိမ့်မယ်လို့ပြောပါရီအဲ့ဒီနောက်ဘယင်ကြီးကအဲဆာကိုတီရှာအခန်းတစ်ခန်းထဲမှာထိန်းသိမ်းထားလိုက်ပြီးတော့သူမအဲ့ဒီအထဲမှာသူမရဲ့စွမ်းအားတွေကိုထိန်းချုပ်ဖို့တင်ယူလိုက်မယ်လို့ဆုံးဖြတ်လိုက်ပါရီရဲတိုက်ကြီးတကားတွေအားလုံးကိုအပြင်လူတွေမမြင်ရအောင်ပိတ်လိုက်ပြီးတော့အနာကိုလည်းအဲဆာနဲ့ခွဲထားခဲ့ပါရီဒီလိုမှသာအာနာအနေနဲ့မာယောပြီးတော့နာကျင်မှုမဖြစ်စေမှအတွက်ဖြစ်ပါရီအေဇာကလောင်ပိတ်ထားတဲ့အခန်းထဲမှာသူမရဲ့စွမ်းအားတွေတိုးတက်နေတယ်ဆိုတာကိုတိလိုက်ရပြီးတော့အဖေဖြစ်တဲ့သူကိုပြောပြခဲ့ပါရီဘယင်ကြီးကလည်းသမီးကြောက်စရာမလိုပါဘူးသမီးတော်တွေကိုထိန်းချုပ်ရမယ်သမီးကပိုကြောက်နေရင်သမီးရဲ့စွမ်းအားတွေကပိုတမာလာလီဖြစ်လိမ့်မယ်လို့ပြောပါရီဖခင်ဖြစ်တဲ့သူကသူမဘယ်အရာကိုမှမထိန်းချုပ်နိုင်စေဖို့လက်အိတ်လေးတစ်စုံပေးပါရီအာနာကအမအေဇာနဲ့စကားပြောဖို့အချိန်များစွာလာခဲ့ပါရီတော်မေအစားသူမကိုဘာမှပြန်မဖြေခဲ့ပါဘူးအနာကလည်းနာကျင်ခံစားနေရပြီးဒီလိုနဲ့ပဲနှစ်များစွာကလည်းကုံဆုံးသွားခဲ့ရပါသည်မင်းသမီးလေးဝေကအခုတော့အရွယ်ရောက်လာကြပါပြီတနေ့မှဆိုတော့ဘယင်ကြီးနဲ့ဘယင်မကြီးတို့ဟာတနေ့ရကိုခရီးထွက်သွားခဲ့ကြပါသည်လမ်းမှဆိုတော့မုံတိုင်းကြောင့်သူတို့ရဲ့တင်းပေါ်ကပျက်စီးသွားရပြီးတော့ဘယင်ကြီးနဲ့ဘယင်မကြီးတို့ကလည်းနှိမ်ဝဆန်သွားကြပါသည်အခုတော့အေဆာဟာဘယင်မအစ်စ်ဖြစ်လာတော့မယ်ဆိုတာကိုတွေ့နေရပြီးနိုင်ငံအတွင်းကပြင်ဆင်မှုတွေပြုလုပ်နေကြပါသည်တခြားသောအဝေးနိုင်ငံတွေကလူတွေကလည်းအခမ်းအနားကိုတက်ရောက်ကြဖို့ရောက်နေကြပါရီနေပေါင်းများစွာကြာဘယင်ကြီးနဲ့အတူရောင်းဝယ်ဖောက်ကားမှုလုပ်ခဲ့တဲ့မူမတ်တယောက်ကလည်းဒီနေရာကိုရောက်လာခဲ့ပါရီသူကရဲတိုက်ထဲမှာဖြစ်ပျက်နေတဲ့ကိစ္စတွေအကြောင်းကိုတိရဖို့အခွင့်အရေးကိုစောင့်မျှော်နေခဲ့ပါရီအနာဟာလူများစွာနဲ့တွေ့ဆုံရတော့မှဖြစ်တာကြောင့်ပျော်နေခဲ့ပါရီရဲတိုက်အထဲမှာနေပေါင်းများစွာကြာအချင်းချခံထားရတယ်လို့ပိတ်ထားခံခဲ့ရတာကြောင့်သူမတယောက်တည်းဖြစ်ခဲ့ရပြီးနောက်ဆုံးမှဆိုတော့သူမတငယ်ချင်းတွေဖွဲ့နိုင်တော့မှာပဲဖြစ်ပါရီဒါပေမဲ့တစ်ဖက်ကအေဆာကတော့လူရီဟာသူမရဲ့စွမ်းအားတွေအကြောင်းသိသွားပြီးတော့သူမတရရောက်ကိုနာကျင်အောင်လှုပ်လိုက်မိမှကိုကြောက်နေခဲ့ပါရီနောက်ဆုံးမှဆိုတော့ထီနတ်အပ်ပွဲနေ့ရောက်ရှိလာခဲ့ပြီးရဲတိုက်တကားတွေကိုအားလုံးအတွက်ဖွင့်ပေးလိုက်ပါရီအနာကလည်းပထမဆုံးထွက်လာပြီးတော့လူရီအများကြီးကိုတွေ့နေရတာကြောင့်ပျော်နေခဲ့ပါရီဟန်ဆိုတဲ့တခြားနိုင်ငံကမင်းတတပားနဲ့လေသူမဆုံတွေ့ခဲ့ရပါရီသူတို့ကတယောက်အနာတယောက်ကတ်လိုက်ကြပြီးတော့အချင်းချင်းချင်းမိသွားကြပါရီတစ်ဖက်မှာဆိုတော့ဘုံတော်ကြီးကထီနန်ပေးအပ်ပွဲအခမ်းအနားအတွက်လက်အိတ်တွေရွှတ်လိုက်ဖို့အေဆာကိုပြောပါရီသူမကတိတ်တိတ်တင်ထားတဲ့နန်းအပ်ပစ္စည်းတွေကိုကင်ရမှာဖြစ်ပါရီအေဆာကလည်းလက်အိတ်တွေကိုရွှတ်လိုက်ပြီးတော့ကင်ဆောင်လိုက်တဲ့အခါမှာရေခဲတွေအဖြစ်ပြောင်းလဲလာတာကိုသူမသတိထားမိလိုက်ပါရီဒါကြောင့်သူမကလည်းပစ္စည်းတွေကိုပြန်ချလိုက်ပြီးတော့အနာကအေဆာအနာကိုကတ်ဖို့ကြိုးစားပါရီဒါပေမဲ့အေဇာကသူမကိုခွင့်မပြုခဲ့တာကြောင့်စိတ်မကောင်းဖြစ်ခဲ့ရပါတယ်။သူမကမင်းသားဟန်နဲ့ထပ်တွေ့ပြီးတော့အချိန်ကောင်းလေးကိုအတူကုံဆုံးကြဖို့အပြင်ကိုထွက်လာကြပါတယ်။သူတို့နှစ်ယောက်ကအလွန်ကိုကြည်နူးနေကြပြီးမင်းသားဟန်ဟာအနာကိုလက်ထပ်ခွင့်တောင်းခံခဲ့ပါတယ်။အနာကလည်းပျော်သွားခဲ့ပြီးတော့ချက်ချင်းပဲသဘောတူလက်ခံလိုက်ပါတယ်။အဲဒီနောက်မှဆိုတော့သူမကမင်းသားဟန်ကိုအမတော်အေဇာနဲ့မိတ်ဆက်ပေးဖို့ခေါ်လာပါတယ်။အနာကသူတို့လက်ထပ်ကြတော့မှာပါလို့အေဆာကိုတတိပေးတဲ့အခါမှာအေဆာကဒီဆုံးဖြတ်ချက်မျိုးကိုအလင်းစလိုမချမှတ်ရဘူးလို့ပြောကညီမငယ်ကိုချက်ချင်းပဲတားမြစ်ခဲ့ပါရီအနာကတော့ဒီအတွက်အေဆာကိုစိတ်ဆိုးသွားပါရီသူမကဘာကြောင့်ဒီလိုလုပ်ရတာလဲလို့မေးပြီးတော့အေဆာကတော့ပြန်မဖြေခဲ့ပါဘူးအနာကလည်းအေဆာစီသွားပြီးတော့မတော်တဆသူမရဲ့လက်အိတ်တစ်ဖက်ကိုချွတ်လိုက်မိကအေဆာကလည်းဒေါသထွက်သွားခဲ့ရပါရီသူမတို့ညီအမစကားများနေကြရင်လည်းသူမရဲ့စွမ်းအားတွေကပွင့်ထွက်လာခဲ့ပါရီမူမတ်ဟာနှစ်ပေါင်းများစွာကြာလိုအပ်ထားခဲ့တဲ့ရဲတပ်ရဲ့လိုအပ်ချက်ကိုနားလည်ခဲ့ပါရီအေဆာကလည်းဒီနေရာကနေထွက်သွားဖို့ကြိုးစားပေမဲ့သူမရဲ့စွမ်းအားတွေကိုမထိန်းချုပ်နိုင်ခဲ့ပါဘူးသူမအပေါ်ကြောက်စိတ်တွေလွမ်းနေခဲ့ပါရီမူမတ်ကသူမဟာဆုံးမတယောက်ပဲလို့လူတိုင်းရဲ့အချီမှာပြောခဲ့ပါရီအေဆာကလည်းဒဏ်ရာရသွားခဲ့ပြီးတော့ရေချောင်းကနေတဆင့်နိုင်ငံတော်ရဲ့တစ်ဖက်တစ်ချမ်းကိုထွက်သွားခဲ့ပါရီဒီလိုနဲ့ပဲမြစ်ပြင်ကျဲကပါရေခဲပြင်အဖြစ်ပြောင်းလဲသွားခဲ့ပြီးတော့နင်းတွေကလည်းစကြလာခဲ့ပါရီ
အဲ့ဒီနောက်မှာဆိုတော့နိုင်ငံတော်တစ်ခုလုံးကလည်းဘယ်တော့မှအဆုံးမသတ်တော့တဲ့ဆောင်းရာသီအဖြစ်ပြောင်းလဲဖြစ်တည်လာခဲ့ပါသည်။မူမက်ကဒါဟာအေဆာရဲ့ချိန်စာကြောင့်ပဲလို့ပြောပြီးတော့အန်နာကဒူမအမကိုကာကွယ်ပေးကာကျမအမကဆုံးမတယောက်မဟုတ်ပါဘူး။ဒူမကဘာချိန်စာမှမတိုက်ပါဘူးလို့ပြန်ပြောပါသည်။အဲ့ဒီနောက်ဒူမကရဲတပ်ရဲ့တာဝန်ကိုဟန်စီလွဲပေးလိုက်ပြီးတော့ဒူမအမကိုရှာဖို့ထွက်သွားခဲ့ပါသည်။အေဆာကလမ်းလျှောက်လာရင်းနဲ့တောင်တန်းတစ်ခုကိုရောက်လာခဲ့ပြီးအခုဒူမဟာဒူမရဲ့ဆွမ်းအားတွေကိုမကြောက်တော့ဘူးဆိုတာကိုနားလည်လိုက်ပါသည်။စကားရဲ့နာမည်ကြီးဆက်ဝင်သေးဖြစ်တဲ့ Lab Ibrod ရှင်းလေးကိုဒီနေရာမှာဖွင့်ပြခဲ့ပါသည်။အေဆာကဒူမရဲ့ဆွမ်းအားတွေနဲ့ချစ်ဖို့ကောင်းတဲ့နန်းတော်တစ်ခုဘယ်လိုဖန်တီးလိုက်တယ်လဲဆိုတာကိုပြသပါသည်။အန်နာကဒူမအမကိုရှာရင်းနဲ့ဆိုင်တဆိုင်ကိုရောက်လာခဲ့ပြီးခရစ်တော့ဆိုတဲ့အမျိုးသားတယောက်နဲ့ဆုံတွေ့ခဲ့ပါတယ်။ခရစ်တော့ကသူ့အမြောက်ပိုင်းတောင်တန်းတွေကပါဒီနေရာမှာနင်းတွေတအားကျနေတယ်လို့ဒူမကိုပြောပါတယ်။အန်နာကလည်းအေဆာဟာအဲ့ဒီနေရာမှာရှိနေပြီးတော့ဒီအမျိုးသားကဒူမကိုခေါ်သွားပေးနိုင်လိမ့်မယ်ဆိုတာကိုနားလည်လိုက်ပါတယ်။ခရစ်တော့ကသူ့ဟာရီခဲရောင်းပေမဲ့နင်းတွေအလွန်ကျတာကြောင့်သူ့ရဲ့စီးပွားရေးကျဆင်းသွားရတယ်လို့ဒူမကိုပြောပြပါတယ်။သူ့မှာရိတ်ခါတွေဝယ်ယူဖို့တော့မှပိုက်ဆံမရှိပဲဖြစ်နေခဲ့ပါတယ်။အန်နာကကျွန်မမင်းအတွက်ရိတ်ခါတွေဝယ်ပေးပါမယ်ပြီးတော့နင်းတွေတအားကျနေတာကိုဘယ်လိုမျိုးရက်တန့်ရမလဲဆိုတာကိုလည်းတီးပါရီဒါပေမဲ့ဒီအတွက်ကျမကိုမြောက်ပိုင်းခေါ်သွားပြရမယ်လို့ပြောလိုက်ပါရီခရစ်တော့ကလည်းတဘောတူလိုက်ပြီးတော့ဒီအတွက်အဆင့်တစ်ပြင်လိုက်ပါရီသူတို့ကတမင်အကြီးစားတကောင်နဲ့စတင်ထွက်ခွာလာကြပြီးအနာကလမ်းတစ်လျှောက်မှာဖြစ်ရိုးဖြစ်စဉ်ဇလန်းတစ်ခုလုံးကိုပြောပြခဲ့ပါရီသူမကဟန်ကိုလက်ထပ်ချင်ခဲ့ပေမဲ့အမကလက်မခံခဲ့ပါဘူးခရစ်တော့ကလည်းအဲဆဆုံးဖြတ်ချက်ကိုတဘောတူလိုက်ပြီးတော့မင်းရဲ့အမမန်တယ်လို့ကျွန်တော်ထင်ပါရီကျွန်တော်တို့တွေကအချင်းချင်းတိရှာမတိကြတိပဲနဲ့တစုံတယောက်နဲ့လက်မထပ်ရပါဘူးမင်းကသူ့ရဲ့အကြောင်းကိုအရင်သိတဲ့နယ်လို့ပြောပါရီယုတ်တရတမင်ကရက်လိုက်ပြီးသူတို့ကအတန်တန်ကိုကြားလိုက်ရပါတယ်။သူတို့ကတမင်ဝန်ပလွေတချို့အနားရောက်နေကြတာကိုတွေ့လိုက်ရပြီးဝန်ပလွေတွေလက်ကလွတ်မြောက်နိုင်စေဖို့ခရစ်တော့ကကမ်ပါတစ်ခုကနေတစ်ခုကိုသူ့ရဲ့ဆိုဖာနဲ့ခုံကူးလိုက်ပါတယ်။သူတို့အားလုံးဘီကင်းကျတဲ့အခါမှာတော့သူ့ရဲ့ဆိုဖာကတော့ပြုတ်ကျသွားခဲ့ပြီးပျက်စီးသွားရပါတယ်။မြောက်ပိုင်းတောင်တန်းကလည်းနီးနေခဲ့ပါပြီ။ဒါကြောင့်သူတွေကလမ်းလျှောက်ပြီးတော့ခီးဆက်ကြပါရီတနေရာကိုရောက်တဲ့အခါမှာတော့သူတွေကအေစာပြုတ်လုထားတဲ့နင်းလူတာရုပ်လေးတစ်ရုပ်ကိုတွေ့ရှိခဲ့ပါရီသူ့ရဲ့နာမည်ကအော်လက်ဖြစ်ပြီးအန်နာကအေစာစီခေါ်သွားပြီးဖို့သူ့ကိုပြောပါရီပြောင်းလဲသွားတဲ့ယာတီဥတုကိုကောင်းမွန်အောင်လုပ်ဖို့အေစာစီကိုရောက်ရန်အရေးကြီးပါရီအော်လက်ကလည်းတဘောတူလိုက်ပြီးတော့ကျွန်တော်လည်းပဲနွေယာတီကိုကြည်နူးခံစားကြည့်ရှင်တယ်လို့ပြောကာသူ့ရဲ့အနောက်ကိုလိုက်ခဲ့ဖို့ပြောပါရီတဖက်မှာဆိုတော့အန်နာရဲ့မြင်းကရေးတိုက်ကိုတကောင်တည်းပြန်လာခဲ့ပြီးတော့ဟန်ကအန်နာအန်ဒီရဲ့ကြုံနေရပြီးဆိုတာကိုတဘောပေါက်လိုက်ပါရီဟန်ဟာသူမကိုကယ်ဖို့သူမအနောက်ကိုလိုက်မယ်လို့တွေးလိုက်ပါရီမူမက်ကသူ့ရဲ့တပည့်နှစ်ယောက်ကိုဟန်နဲ့အတူထည့်လိုက်ပြီးတော့အေစာကိုတတ်ကြဖို့အမိန်ပေးလိုက်ပါရီတဖက်မှာဆိုတော့ခရစ်တော့အန်နာတမင်နဲ့အော်လက်တို့ဟာအေစာရဲ့ရေးတိုက်ကြီးကြီးကိုရောက်လာကြပါရီအန်နာကအထဲကိုတယောက်တည်းဝင်သွားခဲ့ပြီးတော့ကြည့်ပါအောင်ယာတီဥတုကပြက်စီးနေပြီးနေရာတိုင်းမှာနင်းတွေကျနေပါရီအမပြန်လာပြီးတော့အာရယာတိုင်းကိုကောင်းမွန်အောင်ပြန်လုပ်ပြရမယ်လို့ပြောပါရီအေစာကအမစွားရီကိုမထိန်ချုံနိုင်ဘူးအခုတော့ဘေးအရာကမှပြန်ကောင်းအောင်မှမဟုတ်ဘူးလို့ဖြေလိုက်ပါရီအန်နာကလည်းအေစာကိုလက်ခံလာအောင်ဖြောင်းဖြားဖို့ကြိုးစားပေမဲ့တူမကတော့ငြင်းခဲ့ပါရီတူမရဲ့စွားရီကထပ်ပြီးတော့အထင်းအကွက်လွတ်သွားခဲ့ကအန်နာကလည်းထပ်ပြီးတော့နာကျင်ခဲ့ရပါရီခရစ်တော့ကပြန်ကြရအောင်လို့ပြောနေပေမဲ့အန်နာကတော့အမမပါဘဲနဲ့မပြန်ဘူးလို့ပြောပါရီအနာကအေဆာစကားနားမထောင်တဲ့အခါမှာတော့အေဆာဟာမကောင်းစွာတကောင်ကိုဖန်တီးလိုက်ပါရီမကောင်းစွာရဲ့နာမည်ကတော့မမဲလို့ဖြစ်ပြီးသူမရဲ့အစီအစဉ်ကသူတို့ကိုကြောက်အောင်လုပ်ကထွက်ပြေးသွားစေဖို့ပဲဖြစ်ပါရီမကောင်းစွာဟာတကယ်လေဒီလိုလုပ်ခဲ့ပြီးတော့ခရစ်တော့အနာနဲ့အော်လက်တို့ဟာဒီနေရာကနေထွက်ပြေးကြပါရီသူတို့ကတောင်တန်းကနေခုံစင်းသွားကြပြီးတော့အောက်ကိုရောက်တဲ့အခါမှာခရစ်တော့ကအနာရဲ့စပယ်အဖြူကိုမြင်လိုက်မိပါရီသူကဒါဟာအနာရဲ့မော်ကြောင့်ပဲဆိုကိုနားလေတွားခဲ့ပါရီအဲ့ဒီနောက်သူဟာအန်နာကိုသူ့ရဲ့ throw မိသားစုစီခေါ်သွားပေးပါရီသူတို့ကအတိတ်မှာအန်နာကိုဈေးကူတပေးခဲ့တဲ့ throw တွေပဲဖြစ်ကြပါရီသူတို့ကသူတို့နှစ်ယောက်ကိုမြင်ပြီးတော့ပြောနေကြကအန်နာကခရစ်တော့ရဲ့ကောင်းမလေးဖြစ်နိုင်တယ်လို့ထင်နေကြပါရီ throw တွေကသူတို့နှစ်ဦးကိုလက်ထပ်ပေးကြဖို့လုပ်နေပေမဲ့ခရစ်တော့ကအန်နာဟာရီခဲသုံးလို့ပဲအေးဆက်နေတာကိုသတိထားမိသွားခဲ့ပါရီခရစ်တော့ကအန်နာငယ်ငယ်ကသူမကိုနေကောင်းအောင်လုပ်ပေးခဲ့တဲ့ throw ကောင်းဆောင်ကြီးစီကိုခေါ်သွားလိုက်ပါရီကောင်းဆောင်ကအန်နာဟာဈေးကူတမှုမခံယူရင်သူမရဲ့နှလုံးကအေးခဲသွားလိမ့်မယ်သူစီမှာလဲကုတပေးဖို့ဈေးမရှိပဲအချစ်စစ်အချစ်မှန်ကတာသူမနီကောင်းလာအောင်လုပ်ပေးနိုင်မှာပါလို့ပြောပါရီခရစ်တော့ကဟန်အကြောင်းတွေးလိုက်မိပြီးတော့သူ့အချစ်နဲ့ဆိုရင်တော့သူမနီကောင်းသွားနိုင်တယ်လို့ယူဆမိလိုက်ပါရီခရစ်တော့ကလည်းနိုင်ငံတော်ကိုပြန်ဖို့အာနာနဲ့အတူသူ့ရဲ့တမင်ကိုစီးသွားကြပါရီတဖက်မှာဆိုရင်တော့ဟန်ကသူ့ရဲ့စစ်တပ်နဲ့မူမန့်ရဲ့တပည့်နှစ်ယောက်နဲ့အတူအေစာရဲ့ရဲတိုက်ကိုရောက်လာကြပါရီသူဟာမာမဲလိုနဲ့ရင်ဆိုင်ခဲ့ရပြီးတော့သူတို့ရဲ့စတင်တိုက်ခိုက်ကြစဉ်မူမတ်ရဲ့တပည့်နှစ်ယောက်ကအေစာကိုတတ်ဖို့ရေးတိုက်အထဲဝင်သွားကြပါလိမ့်ဒါပေမဲ့သူတို့ရဲ့အေစာရဲ့မော်အစွမ်းတွေကိုဘယ်လိုများအနိုင်ရရှိနိုင်မှာလဲအေစာရဲ့သူမရဲ့မော်အစွမ်းနဲ့သူတို့ကိုတားခဲ့ပါလိမ့်သူမကသူတို့ကိုအတီးမတက်ခင်မင်းတဟန်အထဲဝင်လာခဲ့ပါလိမ့်
ဟန်ကအေစာကိုတားလိုက်ပြီးတော့သူတို့ကိုမတက်ပါနဲ့မင်းသူတို့ကိုတားလိုက်မယ်ဆိုတော့လူတွေကမင်းဟာဆုံးမတယောက်စွာကိုယုံကြည်တွားလိုက်မယ်မင်းကိုမကောင်းစွာလို့ထင်သွားကြမယ်ရက်လိုက်ပါလို့ပြောပါရီအေစာကလည်းရက်လိုက်ပြီမယ်မူမတ်ရဲ့လူတယောက်ကများတစ်စင်းကိုပြစ်လိုက်ပြီးအေစာအပေါ်ကမိပန်းဆိုင်ပုတ်တစ်ခုကိုပြုတ်ကျသွားစီခဲ့ပါရီအကျိုးဆက်အနေနဲ့အေစာသတိမိတွားခဲ့ပါရီသူမနိုးလာတဲ့အခါမှာတော့ထောင်တစ်ခုအထက်မှာရောက်နေတာကိုတွေ့ခဲ့ရပါရီသူမကသူမရဲ့နိုင်ငံတော်ကိုပြန်ရောက်နေခဲ့ပါပြီ။ပဒင်းပေါက်ကနေအပြင်ဖက်ကိုသူမကြည့်လိုက်ပြီးတော့အာရယာတိုင်းကရေခဲနေတာကိုမြင်ခဲ့ရပါတယ်။မင်တာဟန်ကအေစာစီကိုလာပြီးတော့ရာဒီဥတုပြန်ကောင်းလုပ်ပေးဖို့ပြောပါတယ်။အေစာကဘယ်လိုပြန်ကောင်းလုပ်ရမလဲဆိုတာသူမမသိဘူးလို့ဖြစ်လိုက်ပြီးတော့ဟန်ကလည်းထွက်သွားခဲ့ပါတယ်။ခရစ်တော့ကလည်းအန်နာနဲ့အတူရေတိုက်ကိုရောက်လာပြီးတော့အန်နာကိုဟန်စီခေါ်သွားပေးဖို့အစီအခံတွေကိုပြောလိုက်ကသူကတော့ပြန်ထွက်လာခဲ့ပါတယ်။ခရစ်တော့ကစိတ်ဓာတ်တွေကျနေခဲ့ပါတယ်။အန်နာဟာမင်တာဟန်အရှိမပေါ်လာပြီးတော့သူမစေးမကူတနိုင်ရင်ရေခဲအဖြစ်ပြောင်းလဲတွားလိမ့်မယ်လို့ပြောပါရီသူ့ရဲ့အနန်းကသူမကိုကဲတင်နိုင်ပါတယ်လို့သူမကဆက်ပြောခဲ့ပါရီဒါပေမဲ့ဟန်ကသူမကိုနမ်းဖို့ငင်းခဲ့ပြီးကျွန်တော်တို့ရဲ့အကြမ်းမှာအချစ်စစ်မရှိပါဘူးသူကသူမကိုလက်ထပ်ပြီးဒီမှာဘရင်တပါဖြစ်ချင်းခဲ့ရုံပါသူဟာဒီနိုင်ငံတော်ကိုအုပ်ချုပ်ချင်းခဲ့တာပါလို့ထုတ်ပြောခဲ့ပါရီသူ့ရဲ့အစီအစဉ်ကအေစာကိုရာတီဥတုပြောင်းခိုင်းပြီးတော့တတ်ဖို့ပဲဖြစ်ပါရီအန်နာကသူ့ကိုတားမြစ်ပြီးတော့မင်းကအေစာရဲ့စွန့်အားတွေရှေ့မောက်မှာတည်မြဲနိုင်မှာမဟုတ်ဘူးလို့ပြောလိုက်ပါရီဟန်ကသူမကိုအခန်းထဲမှာထားခဲ့ပြီးတော့ထွက်သွားပါရီသူဟာမူးမတ်နဲ့တခြားသူတွေစီသွားပြီးတော့အန်နာကွယ်လွန်သွားပါပြီဒါပေမဲ့သူမမတည်ခင်သူတို့လက်ထပ်လိုက်ပါတည်တယ်လို့ပြောပါရီသူကဒါရီအားလုံးအတွက်အေစာကိုအပြစ်တင်နေပြီးတော့သူမကတကယ်ကိုဆုံးမတယောက်ပါပဲသူမတည်တင်တယ်လို့ပြောပါရီမူးမတ်နဲ့တခြားသူတွေကနိုင်ငံတော်ရဲ့အခြေအနေကိုကြည့်ပြီးသူပြောတာကိုယုံကြည်သွားကြပါရီသူတို့အားလုံးကအေစာရဲ့အုပ်ချုပ်ရေးကလာအဆုံးသတ်တင်ပြီလို့သဘောတူလိုက်ကြပါရီဟန်ကအေစာကိုခေါ်ဖို့တွားတဲ့အခါမှာတော့သူမထောင်ဖောက်ပြီးတော့ထွက်ပြေးသွားပြီးဆိုတော့သူတို့တွေ့လိုက်ကြပါရီခရစ်တော့ကပြန်လာရင်းနဲ့နိုင်ငံတော်အပေါ်မှာတိတ်တက်ကြီးတစ်ခုကိုမြင်ခဲ့ရပါရီသူကအန်နာအန်ဒီရဲ့ကြုံရပြီးဆိုတော့နားလည်လိုက်ပြီးတော့သူမကိုကယ်ဖို့ပြန်ပြေးလာခဲ့ပါရီအော်လက်ကအန်နာစီကိုရောက်လာခဲ့ပါရီအန်နာကဟန်ဟာသူမကိုလက်စားသွားတယ်လို့သူ့ကိုပြောပြလိုက်ပြီးအော်လက်ကသူခရစ်တော့ကိုသူမရဲ့အချစ်စစ်လို့ခံစားရကြောင်းပြောပါရီသူကသူမကိုတဘောကြပါရီအဲ့ဒီနောက်သူတို့နှစ်ယောက်ကလည်းတနီနီနဲ့ရဲတိုက်ထဲကနေထွက်ကြပါရီသူတို့ကဆိုးရွားနေတဲ့နင်းမုန်တိုင်းတစ်ခုကိုမြင်တွေ့ခဲ့ကြရပြီးသူတို့အနေနဲ့ခရစ်တော့ကိုရှာနေကခရစ်တော့ကလည်းသူ့ကိုရှာနေကြပါရီဟမ်ကအေစာနောက်ကိုလိုက်ပြီးတော့သူမကြောင့်အန်နာဘယ်လိုမျိုးတည်ဆုံသွားရတလဲဆိုတော့ပြောပြပါရီအေစာကစိတ်သက်ချွတ်ချုံကျသွားခဲ့ပြီးတော့သူမရဲ့ဝမ်းနဲ့စိတ်ကြောင့်မုန်တိုင်းကလည်းရက်သွားခဲ့ပါရီအန်နာဟာသူမရေးခဲ့အဖြစ်တပြေပြေချင်းပြောင်းလဲနေတယ်လို့ခံစားမိနေပြီးခက်လက်လန်းကနေခရစ်တော့ကိုမြင်လိုက်ရပါတယ်။တချိန်တည်းမှာပဲဟန်ကအေစာကိုတတ်တော့မှကိုသူမမြင်လိုက်ရပါတယ်။ဟန်အေစာကိုဓာရှိနေမခုတ်နိုင်ခင်အန်နာကကြားဖြတ်ဝင်လိုက်ပြီးတော့ရေးခဲ့အဖြစ်ပြောင်းလဲသွားခဲ့ပါတယ်။ဒီလိုနဲ့ပဲဓာရှိကလည်းကြိုးသွားပြီးတော့ဟန်ကလည်းပြစ်လဲကျသွားခဲ့ပါတယ်။အေစာကဒါဝိအားလုံးကိုမြင်ပြီးတော့ပူဝမ်းနေတော့ကအန်နာကိုဖက်လိုက်ပါတယ်။အခုတော့အန်နာဟာရုပ်ထုတစ်ခုဖြစ်နေခဲ့ပါပြီ။ဒါပေမဲ့ရုတ်တရက်အန်နာကဖြည်းဖြည်းချင်းပြန်လဲပုံမှန်ပြန်ဖြစ်လာခဲ့ပါရီ။အော်လက်ကသရိုးကောင်းဆောင်ဟာအချစ်စစ်အကြောင်းသူ့ကိုပြောခဲ့ဖူးတယ်လို့ပြောပြပါရီ။အေစာကသူမရဲ့ဆွမ်းအားတွေကိုအချစ်တစ်ခုထင်းနေတာထိန်းရှုံးနိုင်တယ်ဆိုတာကိုနားလည်လိုက်ပါရီ။အဲဒီနောက်မှာတော့အေစာကလည်းနေရာတိုင်းကနင်းနေကိုဖြည်းဖြည်းချင်းဖယ်ရှားပေးပါရီ။သူမရဲ့နိုင်ငံတော်ကြီးပုံမှန်အခြေအနေပြန်ရောက်လာခဲ့ပါရီ။အေစာကအရေးပြောချမတွားမဲ့အထူးတိမ်လေးတစ်ခုကိုအော်လက်အတွက်ဖန်တီးပေးလိုက်ပါရီ။အဲဒီနော်အန်နာကဟန်ကိုဒူမတို့ရဲ့နိုင်ငံတော်ကနေထွက်သွားဖို့ပြောလိုက်ပါတယ်။အေစာကမူမတ်ကိုလည်းသူနဲ့ဒူမထပ်ပြီးတော့ရောင်းဝယ်ဖောက်ကားမလုပ်တော့ပါဘူးဆိုပြီးအတိပေးအကြောင်းကြားလိုက်ပါတယ်။ဂတိပေးထားတဲ့အတိုင်းအန်နာကခရစ်စတော့ကိုစုဖတ်တစီလက်ဆောင်အဖြစ်ပေးလိုက်ပြီးဒူနအူစလုံးရဲ့ကိုစီအချစ်တွေကိုထုတ်ပြခဲ့ကြပါတယ်။အေစာကအခုကျမနန်းတော်ရဲ့တကားတွေကိုပြေးမထားတော့ပါဘူးလို့ကြေညာလိုက်ပြီးတော့ညီအမနှစ်ယောက်ကလည်းပျော်ရွှင်စွာနဲ့ပြန်လည်စတင်နေထိုင်ကြပါတယ်။စကားနာဆုံးခံပါစဉ်တော့မာရှယ်လိုကရဲတိုက်ထဲမှာရှိနေခဲ့ပြီးအေစာပြုတ်ကျနေခဲ့တဲ့ထရာဖူကိုဆောင်းလိုက်တာတွေ့လိုက်ရပါတယ်။ဆက်ကားကလည်းဒီနေရာမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြီးစုပေးခဲ့ကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။